နိုင်ငံများကြားမှာဖြစ်ပွားလျက်ရှိတဲ့ပဋိပက္ခတွေကိုလေ့လာကြည့်မယ်ဆိုရင်အင်အားကြီးနိုင်ငံတွေကနောက်ွယ်မှနေပြီးနိုင်ငံရေးစီရေးစီးပွားရေးလူမှုရေးဝါဒဖြန့်ကျင်ရေးတန်တမာရေးအစရှိတဲ့နေလန့်တွေနဲ့ဗတ်စုံစစ်ပွဲအတွင်းပေါ်ဆောင်ပြီးလှုပ်ဆောင်နေတာကိုတွေ့မြင်ကြောင်းဗိုလ်ချုပ်ဦးကြီးမင်းအောင်နိုင်ငံပြောပါတယ်ပြင်ဦးလူမျိုးတမတော်နီးပညာတက္ကသိုလ်စီရေးပြကွဲမှာပြုလုပ်တဲ့သင်တန်းစင်ဘုံလုံးတင်နေစဉ်ကွန်ပျူစီပြခန္ဓာမှာပြောခဲ့တာလည်းဖြစ်ပါလေဖြစ်စဉ်ဖြစ်ရတခုကိုအပေါ်ရင်မြင်ကွင်းလောက်သာသုံးသပ်သိရှိခြင်းအဲ့လိုမျိုးထက်မြင်ကွင်းနောက်ွယ်ကအကြောင်းတရားတွေကိုစဉ်းစားဖော်ထုတ်နိုင်စွမ်းရှိအောင်လှုပ်ဆောင်ဖို့လိုအပ်ကြောင်း၎င်းကပြောပါတယ်စစ်ပတ်ဆိုင်ရာသိပ္ပံနဲ့ဤပညာလှိမ့်မြန်စွာဖွံ့ဖြိုးတိုးတက်မှုကြောင့်ခေတ်သစ်ပေါ်တွေမှာတက်ရှိလူသားများဦးဆောင်ကုကဲထင်ချုပ်တဲ့AI ကုကဲထင်းချုပ်မှုနည်းပညာအစင်းထိတိုးတက်ပြောင်းလဲလာတာကိုတွေ့ရှိမှာဖြစ်လို့ခေတ်သစ်စစ်ပွဲတွေမှာဖြစ်ပေါ်လျက်ရှိတဲ့စစ်မှုရေးရာတော်လှန်ပြောင်းလဲမှုနည်းပညာနဲ့ငြိမ်ရတုနည်းပညာ AI ခန့်ခန့်တာကိုစဉ်ဆက်မပြတ်လေ့လာသင်ယူဖို့လိုကြောင်းပြောပါတယ်။ဒါအပြင်နောက်ထပ်ထပ်ပြီးတော့ပြောကြားသွားတာကတော့နိုင်ငံတွေကြားဖြစ်ပွားလျက်ရှိတဲ့ပဋိပက္ခတွေကိုလေ့လာရုံမမကခက်သစ်စစ်ပွဲတွေမှာတိုက်စွန်းရည်တိုက်စွန်းအားတွေတိုးတက်စေဖို့စစ်ဘက်နည်းပညာရပ်ဆိုင်အောင်တိုးတက်ရေးအသုံးဆောင်ပစ္စည်းတွေကိုလည်းခနဲ့လျော်နေမှုရှိစေရေးမိမိအနေနဲ့ဆောင်ရွက်ပေးခဲ့တယ်လို့ပြောပါတယ်စွန်းရည်ရှိတဲ့တမတော်တရားဖြစ်စေကြိုတင်မျှော်မှန်းပြီးပြင်ဆင်ပြီးတော့အစင်းမြင့်ပညာရပ်တွေသင်ကြားနိုင်ဖို့ပြည်ပနိုင်ငံတွေကိုတမတော်သားအရာရှိတွေဆီလွတ်သင်ကြားစေပြီးလက်ရှိအချိန်မှာလည်းတယောက်လျက်ရှိကြောင်းကမ္ဘာ့ကမ္ဘာ့တက်မတော်တရားတည်ဆောက်ရေးအတွက်လိုအပ်တဲ့လူသားချင်းမြင့်များရရှိစေဖို့ဆောင်ရွက်လျက်ရှိတယ်လို့လည်းဆိုပါတယ်။သင်တန်းများပို့ချရမှာအရေးအတွက်ထက်အရေးချင်းပြည့်မီအောင်မွေးထုတ်ပေးဖို့စစ်ဘက်ခေါင်းဆောင်တွေမွေးထုတ်ပေးခြင်းဖြစ်တဲ့အတွက်လေ့ကျင့်ရေးနဲ့ပတ်သက်ပြီးစတင်ခြင်းကလေးကစနစ်တကျလေ့ကျင့်ပေးဖို့လေးနှစ်တာကာလသည်စစ်ပညာနဲ့တက္ကသိုလ်ပညာရှင်များသင်ကြားဖို့လုံလောက်တဲ့အချိန်ဖြစ်လို့ဗိုလ်ထောင်တွေအနေနဲ့သင်တန်းပြမြောက်ချိန်မှာလူငယ်ခေါင်းဆောင်စိတ်နဲ့နေထိုင်ဆောင်ရွက်ဖို့လိုတဲ့အတွက်လေ့ကျင့်ရေးနဲ့ပတ်သက်ပြီးအရာရှိကောင်းတွေဖြစ်အောင်စနစ်တကျနဲ့လေ့ကျင့်ပေးဖို့လိုတယ်ဆိုပြီးလဲပြောခဲ့ပါတယ်။ဒါအပြင်ခေါင်းဆောင်လုံးမဲ့သူတွေဟာတဲ့ရုပ်ပိုင်းနဲ့စိတ်ပိုင်းဆိုင်ရာပြေဝနေဖို့အတောင်စားပျော့ပါးတက်နိုင်သမျှဆင်ခြင်ဖို့ကိုယ်စိတ်ကိုအလိုမလိုက်ဖို့ရက်သေစာအလုံးကျော်တောင်းစားခြင်းသည်ကျန်းမာရေးကိုထိခိုက်စေပြီးဝိရတောင်းဆောင်မှုကြောင့်ဘလူလာအပ်တဲ့ဖြစ်စဉ်တွေဖြစ်ပေါ်ပြီးလူမှုရေးကိစ္စတွေကိုပါထိခိုက်စေနိုင်တယ်လို့ပြောခဲ့ပါတယ်။ကိုကန့်ဒေတာမှာလာသူတွေအနေနဲ့နေထိုင်ခွင့်ကဗျာလေးပြုလုပ်ဖို့မိုင်းလာအထူးဒေတာလေးက3ပေးထားပါတယ်။ကိုကန့်ဒေတာမှာလာရောက်တဲ့ပြည်သူတွေအနေနဲ့နေထိုင်ခွင့်ကဗျာအချိန်မီလာရောက်ပြုလုပ်ဖို့ရှမ်းပြည်ရှိပိုင်းမိုင်းလာအထူးဒေတာလေးရဲ့တဖွဲ့ကအသိပေးကြောင်းကြားထားတယ်လို့သိရပါတယ်။ကိုကန့်ဒေတာမှာလာသူတွေနေထိုင်ခွင့်ကဗျာရှင်နံပါတ်ပြရာရီတော့အချိန်မီမပြုတ်လုံနိုင်ရင်ဒီအကိုဖျက်ခွင့်ပေးမှာမဟုတ်ဘူးလို့ဆိုပါတယ်အချိန်မီပြုတ်လုံနိုင်ဖို့ဒီဇင်ဘာ9ရက်နေ့မှာမိုင်းလာဒေသရဲတပ်ဖွဲ့ကအတိပေးအကြောင်းကြားစာထုတ်ပြန်ထားပါတယ်နေထိုင်ခွင့်ကပြားနဲ့ရှင်နံပါတ်ပြရာရီတော့ကိုစူပေါင်းလက်မယုံရဲ့ယုံတစ်ချိန်မနက်6ခွဲမှာညနေ6ခွဲထိစနေတနင်္ဂနွေနေ့ရက်မရှိဘဲဆောင်ရွက်ပေးတယ်ဆိုပါတယ်သက်ဆိုင်ရာလက်မှတ်ပြုလုပ်သူတွေသည်နိုင်ငံသားစီစီရေးကပြမိထူတစောင်းအပြာရောင်နောက်ခံတဲ့ပတ်စပို့ပုံနှစ်ပုံနေထိုင်တဲ့လိပ်စာနဲ့အေရှင်ဖုန်းနံပါတ်တို့ကိုကြိုတင်မေးမြန်းထားရမယ်လို့ဖော်ပြထားပါတယ်အလောက်ကန်ရှိသူတွေအနေနဲ့သက်ဆိုင်ရာလုပ်ငန်းအချက်အလက်တွေတင်ပြရမှာဖြစ်ပြီးအသက်16နှစ်မပြည့်သေးသူတွေဟာမိသားစုဝင်တွေမှာထောက်ခံချက်လက်မှတ်တွေတင်ပြရမှာဖြစ်ကနေထိုင်ခွင့်ကပြလုပ်ဖို့မလိုဘူးလို့ဆိုပါတယ်ကိုကန့်တိုင်းရင်သားချစ်ကြည်အဖွဲ့တန်းဆက်သွယ်လို့သူတွေကိုကန့်ရှင်းရှင်းကြေးရကော်မတီရုံးကိုမေးမြန်းနိုင်ပြီးဒေသတွင်းတရားဝင်နေထိုင်ခွင့်ရဖို့ဆောင်ရွက်ပြီးလူထုအတိုင်းဝိုင်းတည်ငြိမ်အေးချမ်းရေးကိုကာကွယ်ဆောင်ထိုင်မှုအတွက်မိုင်းလာထူးဒေသလေးကအသိပေးထားပါတယ်စင်ကာပူနိုင်ငံမှာ73စီတင်သင်္ဘော28ဆင်းဒီဇင်ဘာလအတွင်းရောက်ရှိတော့မယ်လို့သိရပါတယ်ဒ
ဒါကြောင့်73စီကို license မဲ့ရောင်းချရင်အရေးယူမယ်ဆိုပါတယ်။နေပြည်တော်ပါဝင်မြို့ကြီးတွေမှာ73စီပြက်လက်မှုရှိနေလို့စင်ကာပူကနေအဓိကတင်သွင်းတဲ့73စီတင်သွင်းပေါ်28စင်ဒီဇင်ဘာလတွင်ရောက်ရှိမယ်လို့စွန့်ရင်ဝန်ကြီးဌာန73စီတင်သွင်းတော်လောင်ဖြန့်ဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီတွင်ရမှုဦးတန်းစောကပြောပါတယ်။လက်ရှိဒီလဝါစေကမှာဓာတ်စီတန်ချိန်2000ကျော်နဲ့ဒီဇယ်တန်ချိန်5000ကျော်ပါဝင်တဲ့စီတင်သင်္ဘောစိုက်ကနေပြီးထပ်မံစိုက်ကဖို့စုံစမ်းနေတဲ့စီတင်သင်္ဘော90မှာဓာတ်စီတန်ချိန်ပေါင်း 68,939 တန်နဲ့ဒီဇယ်တန်ချိန်ပေါင်း 65,359 တန်ကျော်ပါဝင်ကြောင်းသိရပါတယ်။ပြည်ပမှနေပြီးမြန်မာနိုင်ငံအတွက်ဝယ်ယူထားပြီးဖြစ်တဲ့73စီတွေကိုစီတင်သင်္ဘောပေါ်တင်ဆောင်လျက်ရှိပြီးဝယ်ယူထားရှိတဲ့73စီသင်္ဘောတွေထပ်မံရောက်ရှိမှာဖြစ်လို့73စီပြက်လက်မှုဖြစ်ပေါ်မှာမဟုတ်ကြောင်း73စီတင်သွင်းတူလောင်ဖြန့်ဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီတွင်ရမှုဦးတန်းစောကပြောပါတယ်73စီအလွန်လောက်ရှိကြောင်းအဆက်မပြတ်ပြောနေပေမဲ့မြေပြင်မှာတော့73စီရရှိဖို့အတွက်တန်းစီဝယ်ယူစောင့်ဆိုင်မှုတွေရှိနေစေဖြစ်ပါတယ်တချို့နေရာတွေမှာရေတံဘူးတွေလီတာဘူးတွေဂါလန်ဘုံးတွေနဲ့ပြန်လည်ရောင်းချမှုတွေရှိနေပါတယ်ဒီဇင်ဘာ1ရက်နေ့မှ17ရက်နေ့ထိနေပြည်တော်ပါဝင်ရန်ကုန်မြို့ကြီးနဲ့တခြားမြို့တွေမှာ73စီရရှိဖို့ချိန်ကြာမြင့်စွာမော်တော်ကားတွေတန်းစီဆောင်ဆိုင်ဝယ်ယူနေရတယ်လို့သိရပါတယ်နိုင်ငံတော်မှာရှိတဲ့စီရောင်းဆိုင်တွေလေယာဆိုင်ပြည်နဲ့ဝင်းမြေလုပ်ငန်းတွေသေပို့ဆောင်ရေးလုပ်ငန်းစမှုလုပ်ငန်းဒီဆောင်ရေးလုပ်ငန်းဆက်သွယ်လုပ်ငန်းနဲ့ရေလုပ်ငန်းတွေအပါအဝင်တခြားလုပ်ငန်းတွေမှာတောဆွဲဖို့73စီဖြန့်ဖြူးနေတယ်လို့စွန့်ရင်ဝန်ကြီးဌာနကသိရပါတယ်73စီဆိုင်တွေမှာစီတန်းစီဝယ်ယူပြီးအပြင်မှာ license မဲ့ရောင်းချခြင်းနေအိမ်နဲ့ခြံဝန်းတွေမှာရောင်းချခြင်းတွေပါကရေနံနဲ့ရေနံထွက်ပစ္စည်းဆိုင်ရာဥပဒေနဲ့အညီအရေးယူမယ်လို့စွန့်ရင်ဝန်ကြီးဌာန73စီတင်သွင်းတူလောင်ဖြန့်ဖြူးခြင်းလုပ်ငန်းကြီးကြပ်ကော်မတီတွင်ရမှုကပြောပါတယ်ယူကရိန်းအားစစ်ရေးထောက်ပံ့မှုခွင့်ပြုပေးပါရန်သမ္မတဂျိုဘိုင်ဒန်ကလွှတ်တော်ကိုပြောတယ်လို့သိရပါတယ်လက်ရှိမှာအမေရိကန်အောက်လွှတ်တော်ကယူကရိန်းကိုစစ်ရေးထောက်ပံ့မှုနဲ့ပတ်သက်ပြီးတော့လုံးဝပယ်ချထားတာဖြစ်ပါတယ်ဂျိုဘိုင်ဒန်ကတော့ယူကရိန်းအတွက်စစ်ရေးကူညီပေးမယ့်အစီအစဉ်ကိုထောက်ခံဖို့ဒီဇင်ဘာ6ရက်နေ့ကလွှတ်တော်ကိုတိုက်တွန်းပြောကြားခဲ့ပါတယ်ရုရှားသမ္မတပူတင်ဟာယူကရိန်းမှာဆင်နွှဲနေတဲ့စစ်ပွဲကိုရပ်တန့်မှာမဟုတ်ပဲနေတိုးမဟာမိတ်ဖွဲ့နဲ့လည်းထိတိုက်တွေ့နေတယ်လို့ဘိုင်ဒန်ကပြောပါလေ။ဘိုင်ဒန်ကသူ့အနေနဲ့ယူကရိန်းအားစစ်ရေးထောက်ပံ့အတွက်ဒေါ်လာဘီလီယံ60တန်ကျေရှိအကူအညီပေးရေးအစီအစဉ်ကိုပိတ်ဆို့ထားတဲ့ Republican တွေနဲ့ဆွေးနွေးညှိနှိုင်းဖို့အသင့်ပါပဲလို့ပြောပါလေ။ယူကရိန်းကိုကူညီပေးမယ့်အစီအစဉ်ကိုစောင့်ဆိုင်းလို့မရနိုင်ပါဘူး။ရှင်းရှင်းပြောရရင်ဒီလိုအခြေအနေမှာ Republican တွေကပူတင်ကိုအခွင့်အရေးပေးတယ်လို့ဖြစ်နေတာဟာယုံကြည်နိုင်စရာတော့မရှိဘူးလို့ဂျိုးဘိုင်ဒန်ကပြောပါတယ်ဂျိုးဘိုင်ဒန်ဟာယူကရိန်းသမ္မတဆီလန်စကီးပြင် G7 နိုင်ငံမှာခေါင်းဆောင်နေတဲ့ဗီဒီယိုကွန်ဖရင့်စင်ကတည်းကအစည်းအဝေးလုပ်နေပါတယ်အဲ့ဒီနောက်2022ဖေဖော်ဝါရီကစတင်ခဲ့တဲ့ရုရှားကျူးကျော်စစ်ကိုခုခံတိုက်နေတဲ့ယူကရိန်းအတွက်ကူညီတွေတိုးမြှင့်ပေးကြပါလို့ပြောပါတယ်ယူကရိန်းသမ္မတဆီလန်စကီးကတော့ရုရှားဟာလာမယ့်နှစ်အတွင်းနောက်နိုင်ငံတွေရဲ့စီးလုံးညီညွတ်မှုပြိုကွဲမဲ့အခြေအနေကိုစောင့်ဆိုင်းနေပြီးရှေ့တန်းဆင်မနာပြင်မှာဖိအားတွေတိုးမြှင့်နေတယ်လို့ပြောနေပါတယ်ဘိုင်ဒန်ကလည်းယူကရိန်းစစ်ပေါ်မှာရုရှားနိုင်ငံသွားမယ်ဆိုရင်ပူတင်ဟာရပ်တန့်နေမှာမဟုတ်ဘူးလို့ပြောပါတယ်။ဒီကလို့ပူတင်သာယူကရိန်းစစ်ပေါ်မှာအနိုင်ရမယ်ဆိုရင်နေတိုးမဟာမိတ်တွေကိုဆက်ပြီးတိုက်ပါလိမ့်မယ်။အမေရိကန်စစ်သည်တွေနဲ့ရုရှားစစ်သည်တွေတိုက်ခိုက်တဲ့အခြေအနေကိုကျွန်တော်တို့မလို့ချင်ပါဘူးလို့ဂျိုးဘိုင်ဒန်ကပြောခဲ့ပါတယ်။ခုလိုမျိုးယူကရိန်းနဲ့အစ္စရေးအတွက်ငွေကြေးထောက်ပံ့တဲ့အပါဝင်ဒေါ်လာဘီလီယံပေါင်း110ခန့်သုံးစွဲမဲ့အမေရိကန်လုံခြုံရေးအသုံးစိတ်မူကြမ်းကို Republican မတ်တွေကပယ်ချလိုက်တာပါဥပဒေကြမ်းတည်ပြုနိုင်ဖို့ထောက်ခံမဲ60လိုအပ်ပေမဲ့မဲခွဲရမှာတော့ထောက်ခံမဲ49မဲကောက်ကွက်မဲ50တမဲနဲ့ရှုံးနေကြရပါတယ်ယူကရိန်းကအကူအညီပေးဖို့ထောက်ခံပေးမယ်နိုင်ငံတောင်ပိုင်းလုံခြုံအောင်ဆောင်ရွက်မယ်မူဝါဒအပြောင်းအလဲတွေမပါတဲ့အတွက်ကောက်ကွက်ဖို့ထက်လွတ်တော်က Republican ခေါင်းဆောင် Mitch McConnell က Republican မတ်တွေကိုပြောကြပါတယ် American ပြည်သူတောင်ပချံမက္ဆီကိုနဲ့နေစကနေတရားမဝင်နိုင်ငံရဲ့ဝင်လာသူတွေကိုထိန်းချုပ်နိုင်အောင်လက်ရှိချိန်မှာဘာမှတောင်းဆိုမှုတွေမလုပ်မချင်းအတိမပြုတ်နိုင်ဘူးလို့ Republican တွေကလည်းပြောပြီးမူကြမ်းကိုပယ်ချပါတယ်။ Ukraine စစ်ပွဲထောက်ပံ့မှုနဲ့နေဆက်လုံခြုံရေးအတွက်သုံးဖို့ American Dollar 106 billion နီးပါးအတိပြုတ်ပြီးတော့သမ္မတဂျိုးဘာနဲ့ကလွှတ်တော်ကိုတောင်းဆိုနေပါတယ်။ Ukraine အတွက်နောက်ထပ်လက်နက်ကူညီတွေမပေးနိုင်ရင် Russia သမ္မတကို American က
အကောင်းဆုံးလက်ဆောင်ပေးသူလို့ဖြစ်သွားလိမ့်မယ်လို့သမရဘိုင်နန်ကပြောခဲ့ပေမဲ့လည်းမဲခွဲတဲ့အခါမှာတော့ရှုံးနေခဲ့ပါတယ်ရီပါဘလီကန်မတ်တွေကတော့သမရဂျိုးဘိုင်နန်ဟာပြည်တွင်းရေးထက်ပြည်ပရေးရာကိုပိုဆင်းဝင်ဆောင်မှုများနေတယ်လို့ဆွဆွဲပါတယ်တချိန်တည်းမှာပဲအမေရိကန်ဆွေကယူကရိန်းအတွက်လက်နက်ကြီးကြီးတွေတင့်ဖြတ်လက်နက်တွေတခြားစစ်လက်နက်တွေပါဝင်တဲ့လုံခြုံရေးကူညီတွေပို့ပေးမယ်လို့နိုင်ငံခြားရေးဌာနကကြေညာပါတယ်ယူကရိန်းအတွက်သုံးဆွဲမှုအရင်ကညွှန်ကြားထားတဲ့လက်ကျန်သုံးစိတ်ထဲကဒေါ်လာ185တန်ဖိုအကူအညီတွေပေးတာဖြစ်တယ်လို့နိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကန်ကထုတ်ပြန်ပါတယ်။သမ္မတတောင်းဆိုထားတဲ့အမျိုးသားလုံခြုံရေးအသုံးစိတ်ကိုလွတ်တော်မှအတည်မပြုနိုင်ရင်ယူကရိန်းအတွက်အခုပေးဖို့တဲ့အကူအညီဟာနောက်ဆုံးဖြစ်လိမ့်မယ်လို့ပြောပါတယ်။